ကရင်နေပြည်ဂျားကာလာအုပ်ချုပ်ရေးကောင်စီ IAC ဖွဲ့စည်းတဲ့တနှစ်တာကာလအတွင်းကရင်နေပြည်ထဲကကလေးသူငယ်ပေါင်း 9,000 ကိုကာကွယ်ဆေးထိုးပေးနိုင်ခဲ့တယ်လို့ IAC ဥက္ကဋ္ဌခူဦးရေကပြောပါရယ်စမားရတင်ပြပေးထားပါရယ်IEC ဖွဲ့စည်းတဲ့တနင်္ပြည်မိဘပြည်သူတွေစီကိုပြောကြားတဲ့မိခွန်းထဲမှာ IEC ဥက္ကဋ္ဌခူဦးရေကအခုလိုထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်2023 2024ခုနှစ်တွေအတွင်းမှာကရင်နေပြည်အဝေါ်အဝိုင်းအတွင်းကလေးငယ်ပေါင်း 9,000 ကိုကာကွယ်ဆေးနှစ်ကြိမ်ခွဲပြီးထိုးနှံပေးနိုင်ခဲ့ပါတယ်တို့ထဲမှာကခြေလက်နေပြည်သူတွေအနေနဲ့ကျန်းမာရေးဝန်ဆောင်မှုတွေကိုလက်လမ်းမီစေဖို့အတွက်ဆေးခန်းတွေကိုတို့ချက်တာအပြင်နယ်လက်ဆေးကုမှုလုပ်ငန်းတွေကိုလည်းဆောင်ရွက်လည်းရှိပါတယ်ကလေးသူငယ်တွေအတွက်ကာကွယ်ဆေးထိုးတာတွေလှုပ်ဆောင်နိုင်ခဲ့တဲ့အပြင်တောင်းနေချီတဲ့လူနာတွေကိုစီကူတာမှုပေးနိုင်ခဲ့တယ်လို့ဆက်ပြောပါတယ်ဂျမ်းမာရေးကဏ္ဍအနေနဲ့ဂျမ်းမာရေးဌာနကိုဖွဲ့စည်းပြီးကရင်နှစ်ပြည့်အတွင်းမှာရှိတဲ့ဂျမ်းမာရေးအစုအဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်ပြီးခြေကံဂျမ်းမာရေးဝန်ဆောင်မှုအပြင်ကုသရေးနဲ့ကာကွယ်ရေးလုပ်ငန်းတွေကိုဆောင်ရွက်နိုင်ခဲ့ပါတယ်တနိဒာကလအတွင်းခင်းနေပြည်တော်မှာဆေးကံပေါင်း60ကျော်နဲ့ပြည်သူဆေးရုံတရုံကိုဖွင့်လှစ်နိုင်ခဲ့ပါတယ်ဆေးရုံဆေးခန်းတွေကနေပြည်သူနဲ့တော်လာရေးရဲဘော်ပေါင်း9000ကျော်ကိုကုသမှုပေးနိုင်ခဲ့ပါတယ်ဒါအပြင်ထိခိုက်ဒဏ်ရာရရှိသွားတဲ့မတန်ဆွမ်းပြည်သူတွေနဲ့တော်လာရေးဘော်တွေအတွက်ခြေသူတက်ဆင်ပေးတာတွေခြေသူတက်ဆင်ရေးဆိုင်ရာအလုပ်ရုံနဲ့ဤပညာဆိုင်ရာအတင်းနဲ့ဖွင့်လှစ်မှုတွေအပြင်လစဉ်စာနာရေးခါပတ်ပူးမှုတွေကိုကျန်းမာရေးဌာနကဂျူပတ်အကောင့်ထဲပို့နေတယ်လို့ IEC ဥက္ကဋ္ဌကပြောပါတယ် IEC အနေနဲ့တနေ့တာကာလအတွင်းပြည်နယ်ထဲရှိမြို့နယ်ရှိမြို့နယ်မှာကျန်းမာရေးဝန်ဆောင်မှုတွေအပြင်ပညာရေးတရားဥပဒေစိုးမိုးရေးစတဲ့အုပ်ချုပ်ရေးလုပ်ငန်းတွေနဲ့လူမှုရေးလုပ်ငန်းတွေကိုလည်းလှုပ်ဆောင်နိုင်ခဲ့တယ်လို့ IEC ကဆိုပါတယ်ကရိနီပြည်ရဲ့အုပ်ချုပ်ရေးကိုပြည်နယ်ကြားကလာအစီအမံနဲ့အညီလက်တွေ့အကောက်ထဲဖော်ဖို့ပြည်သူလူထုရဲ့အသက်အိုအိမ်စည်းစိမ်ဘဝလုံခြုံရေးနဲ့တခြားအခြေခံလိုအပ်မှုတွေကိုပြန်လည်ဖြစ်စီပေးဖို့ IEC ကိုဖွဲ့စည်းခဲ့တာဖြစ်ပါတယ်ပြည်내အတိုက်ပိခံကောင်စီရဲ့လမ်းညွှန်ချက်နဲ့အညီတရားဥပဒေစိုးမိုးရေးနဲ့အသွင်ကူပြောင်းရေးကာလအစီအမံတွေကိုပါစနစ်တကျချမှတ်ဖော်ဆောင်နိုင်ဖို့အတွက် IEC ကိုဖွဲ့စည်းခဲ့တာလို့ဆိုကြပါတယ်